ပေါ့ဗောနော်ပြီးနောက်တစ်ခုဒါကတော့ကျွန်တော်စီဒီမေတာနဲ့ပတ်သက်ပြီးကျွန်တော်တော်တော်လေးကိုသဘောကျတဲ့အချက်လို့ပြောမှာပေါ့နော်ဟိုဘယ်လိုပြောမလဲကျွန်တော်တို့ကဒါဘယ်လိုအတူတူလဲရှိလာတာကြာပြီဆိုတော့နော်စကားရန်ကြီးပုံမှန်လင်းပြောတယ်ဟိုဒါမိသားစုလိုပဲကျွန်တော်တို့ပြောရင်စီဒီမေတာကိုကျွန်တော်လည်းဟိုအနေနဲ့များတစ်ခါလေးမှသဘောမကျတဲ့ကိစ္စလေးတွေရှိကောင်းရှိမယ်သို့တော့ဘယ်လိုပြောမလဲလုံးဝသဘောကျတဲ့အချက်တစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုတော့ဒီတခြားမြို့နယ်တွေအားလုံးပေါ့နော်ဒီမြို့နိုင်ငံမှာရှိတဲ့တခြားမြို့နယ်တွေအားလုံးမှာတမြို့နယ်ထဲမှာကျွန်တော်တို့လက်နက်ကိုင်တပ်ဖွဲ့အရေးအတွက်ပေါ့နော်အခုကာလပေါ့နော်အခုကာလကျွန်တော် PDF တွေအဖွဲ့တွေနည်းနည်းလေးတော်တော်နည်းနည်းလေးများနေတာကိုတွေ့ရတယ်တခြားလေတချို့မြို့တွေဆိုတမြို့ထဲကို10ဖွဲ့11ဖွဲ့ဒီလိုမျိုးရှိတာတောင်တွေ့ရတယ်သို့တော့မင်းတက်ကတော့စပြီးတော့ဖွဲ့စည်းကစားအချိန်ကရောအခုချိန်ထိရောတမြို့နယ်လုံးမှာ CDF မင်းတက်ရေလို့တပ်ဖွဲ့လေးပဲရှိတယ်ပေါ့နော်ဆိုတော့ခါကြတော့ဒီလိုမျိုးတမြို့နယ်လုံးမှာတပ်ဖွဲ့လေးပဲဖြစ်အောင်ဘယ်လိုမျိုးဒီစူပေါင်းစီယုံပြီးတော့ပေါ့နော်တစ်ခွေလေးရှိအောင်အားထုတ်ထားရတယ်လေပေါ့နော်ဒီလိုမျိုးတစုတစည်းတဲ့ဖြစ်အောင်ဘယ်လိုပြောမလဲစူးစားခဲ့ရတဲ့အခြေအနေလေးတွေပေါ့နော်အဲ့ဒါလေးတွေရှင်းပြပါအောင်ဘာဖြစ်လို့ဆိုတော့တချို့ဒီမြေပြင်ကတချို့မြေနည်းမြေတွေပေါ့နော်တချို့မြို့နယ်တွေဆိုသူတို့လည်းအဲ့လိုမျိုးပဲတမြို့နယ်တွေတစ်ခွေလေးဖြစ်စီခြင်းနဲ့ဖြစ်စီခြင်းနဲ့အဲ့လိုမျိုးစူးစီးဖို့စူးစားနေတဲ့လူတွေလည်းရှိတယ်သို့တော့လက်ရှိမှာမစုစည်းနိုင်သေးဘူးပေါ့နော်မစုစည်းနိုင်သေးဘူးဆိုတော့ဒါသူတို့နမူနာယူလို့ရအောင်စီဒီမင်းတက်ရဲ့ဒီတမျိုးနယ်လုံးမှာတခုတည်းဖြစ်နေဖြစ်လာခဲ့တဲ့စုပေါင်းအားပေါ့နော်ဒါလေးကိုရှင်းပြပေးပါအောင်အဲ့ဒါတော့အလုံးဖြေမှအစစ်ရပါတယ်နော်ဟိုထားခဲ့နေစာတော့ဆိုတော့ဘာလို့တခုတည်းဖြစ်လဲဆိုတော့ကျွန်တော်တို့ဒီချင်းပြည်နယ်မှာဆိုလို့ရှိရင်ကျွန်တော်ချင်းလူမျိုးတွေက53မျိုးရှိတာဟုတ်မျိုးနယ်ဆိုအများများတယ်ပေါ့မင်းတက်ထဲမှာဆိုလို့ရှိရင်ကျွန်တော်တို့မင်းတမ်ကားမှ3မျိုးရှိတယ်ဒါပေမဲ့အရင်ကကျွန်တော်တို့ဒီဘယ်လိုပြောမလဲအရင်ကဆိုလူမှုရတော့လည်းကောင်းစီးပွားရတော့လည်းကောင်းနည်းနည်းပါးပါးဟိုခွဲခြားလာမျိုးပေါ့နော်ဒါမျိုးရှိခဲ့ဖူးတယ်ဒါပေမဲ့အခုကတော်လိုင်းကာလဖြစ်တဲ့ချိန်မှာကျွန်တော်တို့တပိတ်စာပေကကျွန်တော်အယောင်အသွေးမပါဘဲနဲ့စာခဲ့တယ်နံပါတ်1ချက်ကဘယ်ပါတီရဲ့အလံမှကျွန်တော်တို့မထောင်ခိုင်းဘူးဟိုပါတီကိုအခြေမခံမှုဆိုရတာပေါ့နော်ဟုတ်ကဲ့နောက်ကျွန်တော်တို့ဒီတပိတ်ဒီပိုင်းသွားရဆိုလို့ရှိရင်လည်းကျွန်တော်စီမှာဒီမျိုးနယ်စုရှိတဲ့အားလုံးကဒီသူ့ you are western နေနဲ့ဟိုစာတဲ့ဖြစ်ပေါ့ကျောင်းရေးဖုံးတာပထမချက်ပေါ့အဲ့လိုမျိုးဆိုတော့ကျွန်တော်စီမာကအများကြီးအဖွဲမကွဲဘူးမျိုးနယ်စုအရာလည်းမကွဲဘူးဟိုနောက်ဒီလူမျိုးအရာလည်းခုဟိုကျွန်တော်တချို့ဆိုလို့ရှိရင်လည်းတချို့တိုင်းသားတွေလည်းကျွန်တော်တိုင်းတပ်ဖွဲ့တွေမှာရှိတယ်ပေါ့နော်ဟိုဆိုတော့ပြောချင်တာကတော့အဲ့တပိတ်စာကလေးကကျွန်တော်တို့ကအယောင်အသွေးပေါ်အခြေမခံဘူးဒီစစ်အာဏာရှင်ကြီးပြချေမှုကျွန်တော်ရဲ့ပုံရံသူဒီတခုတည်းပဲဖြစ်တယ်ဆိုတဲ့အားနဲ့ကျွန်တော်တို့တပိတ်မှာမိခွန်းနေမှလည်းကျွန်တော်အငြင်းတမ်းပြောခဲ့တယ်နောက်ဒီနောက်ပိုင်းမှာကျွန်တော်တို့ဒီတခုလေးပြန်ဖြစ်လာဖို့ဟိုကျွန်တော်စီမှာဟိုအများကြီးတချို့ခွဲထွက်နိုင်တဲ့အနေအထားတွေရှိခဲ့ပါတယ်ခွဲထွက်ချင်တဲ့အနေအထားတွေပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီညီပြင်းကိုကျွန်တော်ကိုယ်တိုင်ဆင်းပြီးတော့မှကျွန်တော်စုပေါင်းရအရှိမှဒီဟာကိုဟိုလုပ်နိုင်မယ်ပေါ့တစုတစ်ဖွဲ့ဟိုလောက်နဲ့ကျွန်တော်တို့ရဲ့ပုံရံသူဒီလောက်အကြီးကြီးကိုလုပ်ဖို့ဆိုတာကကျွန်တော်တို့ကွဲလို့ရှင့်ဘလို့မှဟိုကျွန်တော်အားရှိမှာမဟုတ်ဘူးတခုတည်းနဲ့သွားမှအားရှိမယ်ဆိုတဲ့ဟာမျိုးနဲ့ကျွန်တော်တောက်လျှောက်စီယုံကြီးတော်ပဲခရီးဆာဒီခုနေမှာကျွန်တော်ထည့်ပြောခဲ့တယ်။နောက်နေဟက်စီယုံနေထည့်ပြီးတော့မှဒီမျိုးနယ်လုံးနေထည့်ပြီးတော့မှကျွန်တော်တို့ဒီတချို့နိုင်ငံခြားရောက်တဲ့လူဖြစ်ဖြစ်ဒီတချို့ဒီမင်းတက်မျိုးပေါ်ဖြစ်ဖြစ်တချို့ကြတော့ဒီမျိုးနယ်စုအရာသူ့ရှူတောင်းနဲ့ချီပြီးတော့မှဟိုနေဆင်းပြီးတော့မှနည်းနည်းထုတ်ဆော်တဲ့ဟာမျိုးလည်းရှိခဲ့ပါတယ်။ဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်နေဆင်းပြီးတော့မှဟိုဂျမ်းမီစီယုံကြီးလုပ်တယ်ပေါ့နော်။ဟိုတခုလည်းဖြစ်အတိကတော့တခုလည်းဟိုတစုတစ်ခွဲလေးဖြစ်မှကျွန်တော်အင်အားရှိမယ်ဆိုတဲ့ဟာနဲ့ကျွန်တော်စီယုံကြီးပူဆက်ဂျန်တဲ့ဟာတော့ဒီကနံတမ်းမှာမဟုတ်ဘူးတန်ဖြစ်လိုက်တာဟုတ်ပြီခုနဆရာမပြောတဲ့ဟာပေါ့နော်ကျွန်တော်တို့အယောင်သွေးပေါ်ချင်မခံမနဲ့ကျွန်တော်တို့တစုတစည်းတည်းဒီလိုလုတ်ခဲ့ရဆိုတာဥပမာကြည့်မယ်ဆိုကျွန်တော်တို့မင်းတပ်ပေါ့နော်ဒီဒေါ်လာရေးမဆခင်အချိန်တိကျွန်တော်တို့မင်းတပ်ဆိုတာတအားကြီးတိတယ်ဆိုတာလည်းမရှိဘူးပေါ့နော်မြန်မာနိုင်ငံမှာဒါပေမဲ့ကျွန်တော်တို့အချိန်အဟုန်ကောင်းကောင်းတစ်ခုနဲ့ကျွန်တော်တို့တိုက်ပွဲကြီးဆလာဆတင်လာနိုင်တဲ့အချိန်မှာမြန်မာနိုင်ငံတို့ကတတိထားမိလာတယ်ပေါ့အဲ့အပေါ်မှာဆိုရင်ကျွန်တော်တို့အဲ့ရောခုနလည်းကိုထားခဲ့ပြောသွားတယ်တပိတ်ဒီမှာစခဲ့ကျွန်တော်တို့ခုနပါတီကိုစားမပြူအယောင်ကြီးကိုစားမပြူပါနော်ကျွန်တော်တို့တစုတစည်းတဲ့ဥပမာ unity ဖြစ်ဖို့ကိုကျွန်တော်ဦးစားပေးခဲ့တယ်ကျွန်တော်တပိတ်ဒီမှာပြောလာကြရအောင်မှာကျွန်တော်တို့ဒီအာဏာရှင်စနစ်ဆိုတာကျွန်တော်တို့အားလုံးနဲ့တက်ဆိုင်တယ်ပေါ့နော်နိုင်ငံရဲ့စနစ်ဆိုးကြီးဒီပေါင်း60ကြာလာတဲ့ဆနစ်စူးကြီးအမြင့်ပြတ်ချီမုန်းချင်ရင်ကျွန်တော်တို့ဘယ်လိုလုပ်မလဲပေါ့နော် unity ဖြစ်မှရမယ်ဆိုတဲ့စိတ်ကိုကျွန်တော်တပိတ်ဒီမှာမင်းခွန်ပြောတဲ့အချိန်မှာပုံမှန်ကျွန်တော်တို့ထည့်ပြောတယ်နောက်ထပ်တစ်ချက်ခုနပြောသွားပြီးသားမှာပါတယ်နေထည့်ပြီးမှအတိတ်ကကျွန်တော်တို့ညီပြင်းကိုဆင်းခဲ့ကြတယ်ပေါ့နော်ခေါင်းဆောင်ပိုင်းကညီပြင်းကိုဆင်းတယ်စီတာကုတာဝန်ယူမှုအပိုင်းနဲ့ပတ်သက်ပြီးမှပေါ့နော်
အာစီလုံးအောင်ကျွန်တော်တို့လုတ်ခဲ့နိုင်တယ်ပေါ့နော်အဲ့ဒီအပြင်ဥပမာကျွန်တော်တို့ဒီမှာဒီဒေါ်နိုင်ရေးအင်အားစုမှာဆိုရင် CDMR ကြီးကျွန်တော်တို့ဒီရဲ့ဒီရဲ့ထွတ်တော်ကိုယ်စားလှယ်တို့ဒီရဲ့ဒီပြည်သူလူထုတွေចောင်းသားတွေပါလာတဲ့အချိန်မှာဆိုကျွန်တော်တို့ unity ဖြစ်ဖို့လုတ်ခဲ့တဲ့ဟာမှာဆိုဒီတမျိုးထဲကိုကျွန်တော်တို့အချိန်မှခံတဲ့အပြင်ကိုကျွန်တော်တို့ဥပမာဆိုရင်ကျွန်တော်မျိုးနားမှာရှိမယ်ကျွန်တော်တို့မျိုးနီးနားချမ်းပေါ့နော်မဒူဘီတို့ကံပလက်တို့ပေါ့နော်ကျွန်တော်တို့ချိတ်ဆက်နိုင်တဲ့မြကျွန်တော်တို့ចောင်းသားအဖွဲ့ကြီးဆိုရင်လည်းကျွန်တော်တို့မျိုးနယ်ကြီးအသင့်ထိကျွန်တော်တို့စုစည်းခဲ့တယ်ပေါ့နော်ဒါပြောချင်တာကကျွန်တော် unity ကိုဦးစားပေးတယ်အားလုံးတွန်းလှန်မယ်မရမယ်ဆိုတဲ့စိတ်ကိုကျွန်တော်တို့ဒီကနေအစပြုချင်းအားဖြင့်ပေါ့နော်ကျွန်တော်တို့ဘေးနာပတ်လေကကျွန်တော်တို့မြို့နယ်ကြီးအထိကျွန်တော်သွားခဲ့တယ်ပေါ့နော်ခုမှပြောသားပြီးသား53မြို့ကျွန်တော်ချင်းလူမျိုးရှိတဲ့အပြင်ကမှတခြားပြည်နယ်နဲ့တိုင်းနယ်လည်းရှိတော့ကျွန်တော်တို့ဒီလိုတည်တည်လေးကြီးအားလုံး united ဖြစ်မှသာရင်ကျွန်တော်တို့တွန်းလှန်နိုင်မယ်ဆိုတဲ့စိတ်ကအစကဲရအစကျွန်တော်တို့ကောင်းဆောင်ပိုင်းနေမှာရှိခဲ့တယ်ပေါ့နော်ဒီအချက်ကအခြေခံကြားမှာ क्वे ထွက်ဖို့ဆိုလဲကျွန်တော်တို့အများကြီးခုနပြောပြီးကြုံခဲ့ပြီးတယ်ဒါပေမဲ့ကျွန်တော်တို့တေချာမြေပြင်အနေထောက်ကြီးမှာစီလုံးကြီးပြန်လဲစုစည်းနိုင်ခဲ့တယ်ပေါ့ဒါဒီအတွက်ကြောင့်မလို့ဒီခုချိန်ထိစီတက်မင်တာကောက်တစ်ခုတည်းနဲ့ဆက်သွားနိုင်တယ်လို့မြင်တယ်ပေါ့နော်တံပေါ်ရဲ့အမြင်လေးပြောပြပြီးတော့အခုတော့ထာနာမှုလျှောက်ကလည်းပြောပြီးပြီဆိုတော့ကျွန်တော်တို့ရဲ့စုစည်းမှုကတော့အစကတည်းကဒီအင်အားကြီးတဲ့အဖွဲ့အစည်းကိုကျွန်တော်တို့တွန်းလှန်တော့မယ်ဆိုရင်စီလုံးမှတ်တာတော့ရမှာပေါ့နော်ကျွန်တော်မစီလုံးပဲနဲ့တော့ဘာမှဖြစ်လာမှာမဟုတ်ဘူးအဲခြေရောအလိုက်အုပ်စုအလိုက်ဒီတပ်ဖွဲ့တွေထွက်လာရင်တော့ကိုယ်အချင်းချင်းပြဿနာတွေလည်းအများကြီးတက်လာနိုင်မှာပေါ့နော်ဆိုတော့အဲ့ဒီပုံမှာဒီအခုပုံပတ်သက်နေတဲ့ခေါင်းဆောင်အားလုံးကလည်းဒီအပေါ်မှာအားလုံးကသဘောတူကြတယ်ပေါ့နော်အဲဆိုတော့ကျွန်တော်တို့တပိတ်ကလေးကတစုတစည်းနဲ့ပဲသွားတယ်အဲစောစောလည်းပြောပြီးပြီအာလဘဲပါတီဘဲပါတီရဲ့တော်လှန်ရေးတော့မဟုတ်ဘူးဒါကကျွန်တော်တို့တနင်္ဂနွေလုံးနဲ့ဆိုင်တဲ့တော်လှန်ရေးဖြစ်တယ်ကျွန်တော်တို့ချင်းလူမျိုးတွေနဲ့လည်းဆိုင်တယ်ကျွန်တော်တို့မျိုးသားလွတ်မြောက်ဖို့အတွက်လိုအပ်နေတဲ့တော်လှန်ရေးဖြစ်တယ်ဆိုတော့အားလုံးကနားလည်ပြီးသားဖြစ်နေတယ်ဆိုတော့ဒီတော်လှန်ရေးမှာပါဝင်နေတဲ့အခုချိန်ထိရဲပေါ်ကအစားပေါ့နော်အားလုံးရဲပေါ်ရဲဖက်အားလုံးကလည်းဒီစည်းလုံးမှုအပေါ်မှာပဲအခြေခံပြီးတော့ဆက်သွားဖို့အားလုံးကစီစဉ်နာပြင်ကြတယ်မစည်းလုံးရင်တော့ကျွန်တော်တို့ဘဲမှမရောက်ဘူးကိုယ်အချင်းချင်းပြတ်တမတက်ဖြည့်ရှင်းတာနဲ့ပဲကျွန်တော်တို့ကရေရှည်ဖို့မရောက်နိုင်ဘူးအဲ့ဒီအပေါ်မှာကျွန်တော်တို့ပုံအမြင်ပေါ့အားလုံးရဲ့ရဲပေါ်ရဲဖက်အားလုံးရဲ့အမြင်ပေါ့ကတဖွဲ့ရင်းနဲ့သွားမှပြပရောက်ကျွန်တော်တို့အထူးသဖြင့်ပြပရောက်ကျွန်တော်တို့ချင်းမိသားစုတွေတော့သူတို့ရဲ့အမြင်မှာလည်းအလုံးစုစည်းမှပါလေတပုတ်တစုတစ်ဖွဲ့နဲ့သွားမှပါလေအောင်မြင်မယ်ဆိုရင်တို့ရဲ့အကြံပေးချက်တွေပေါ့နော်ရှိရဆိုတော့ကျွန်တော်မျိုးပြင်းရောပြပရောက်တီရောအလုံးပေါ့ပြပကျွန်တော်ချင်းပြင်းနေပြပရောက်နေတဲ့ဒီအလုံးရဲ့အလုံးကတစုတစ်ဖွဲ့နဲ့သွားမယ်ဆိုတော့စိတ်ဆန္ဒပြင်းပြမှုကြောင့်ခုချိန်ထိကျွန်တော်တစုတစ်ဖွဲ့နဲ့သွားပြီးဖြစ်နေတယ်